ถ้าสมัยดิฉันรู้สติจ่ายอ่ะเออคู่กูก็ดิโลสแลบรูปเนาะกูสวยจริงในดีไซน์อ่ะดิโลมิวสแลบรูปปองจันลีสวยเลยดิโลมิวลีสวยไปเลยออกมาบ่เนาะแต่แกรู้มาเข้าฟูกูก็ดิโลมิวอโมดีไซน์ลีสวยจริงเลยถ้าสมัยดิฉันรู้ก็บาลูลุยาเลยสูรุ่งเชียงดิอโมลีโอเบเชรุเปียมีอัดเจลออกมาบ่เนาะเออ 3D วิวมาอัดเจลเลยยาเลยแต่แม้เชก็รอแปลนวิวตัวไล่ปามเลย level 4บ่เนาะรูสวยท่าเลยแบรนด์ลิโอตัวไล่ป่ะถ้าสมมุติอโมเลโอเชียร์แอดเดลงขึ้นน่ะဖြစ်တဲ့အတွက်အမိုးကိုတစ်ချက်ကလေးလိုက်ပါအဲ့တော့ချေတို့ဒီမှာအက်ဒဖူပရင့်ဆိုတဲ့ဟာလေးပေါ့နော်အဲ့တော့ကိုကူနာရောငါဆွဲထားတဲ့ line ညီထားလေးကိုပြန်ပြင်မယ်ပေါ့အဲ့တော့အက်ဒဖူပရင့်နဲ့သွားလဲရတယ်ဒါမဟုတ်ဘူးချေတို့များသောအားဖြင့်လေဟိုနှစ်ချက်ကလစ်လိုက်တာပေါ့နော် last click လေးနဲ့ double click နှစ်ချက်ကလစ်လိုက်လဲရတယ်ဒါမှမဟုတ် select တစ်ချက်ပြီးပြီးမှ edit full print နဲ့သွားလိုက်လဲရတယ်ပေါ့နော်ဒါဆိုရင် channel finish cancel ပြန်ပေါ်လာတယ် edit ဆွဲလို့ရတဲ့အနေထားလေးပြန်ပေါ်လာလိမ့်မယ်ရမယ်နော်အဲ့တော့ ruthless အနေထားကဘာဖြစ်လို့ဒီလိုအနေထားဖြစ်နေရလဲဆိုရင် channel ကဒီမှာ slow တန်မိုးကြီးပြတဲ့အနေထားကိုမမြင်ရပါဘူးပြောင်ကျော်ကြီးဖြစ်နေရပါရမယ်နော်ဒါဆိုကိုဆွဲကျင်တဲ့အမိုးရဲ့အနေထားက root by full print မှာခြေရိုးက3မျိုးလောက်ဆွဲလို့ရရပေါ့နော်ရိုးရိုးတန်းတန်းဒီလိုမျိုးပဲအဲကိုက slab ပုံစံမျိုးပဲလိုချင်ရင်ခြေရိုး slot တွေကိုဖြုတ်ထားပြီးတော့အဲအဲ့လိုမျိုးမဟုတ်ဘူးအမိုးကိုပြန်ထည့်ချင်တယ်ပေါ့နော်ပြန်ထည့်ချင်တယ်ဆိုလို့ရှိရင်ခြေရိုးကဒီဆွဲထားတဲ့ line ၄ဘက်လုံးပေါ့နော်၄ဘက်၄ရံလုံးကို window selection ကောက်လိုက်ပါရမယ်เนาะဒါဆို selection ဝင်သွားပြီဆိုလို့ရှိရင်ဒီ chair ကအခုနကတော့ offset နေရာလေးပေါ့เนาะ overhang လို့ပဲပြောပြော offset လို့ပဲပြောပြောအတူတူပဲအဲ့ဒီရဲ့ဘေးနာလေးမှာ define slope ဆိုတဲ့အနေထားလေးရှိပါတယ်ဒါဆိုရင် define slope လေးကို chair က on ပေးလိုက်ရုံပါပဲဒါဆိုရင် chair ရဲ့လေးဘက်လေးရဲ့မှာကြည့်လိုက်ရင် chair ဒီမှာဘာလေးပေါ်လာလဲဆိုတော့roof slope လေးပေါ်လာပါတယ်ရမယ်နော်ဒါဆိုရင် define slope ကို on ပေးလိုက်ရုံပဲ root slab လိုချင်တယ်ဆိုရင်တော့ define slope ဖြုတ်ပေးရမှာပါရမယ်နော်ခုနလို slab ပြား root slab ပြပြားကြီးပဲလိုချင်တယ်ဆို define slope ကိုဖြုတ်အဲ့လိုမျိုးမဟုတ်ဘူးခြေရိုးကအမိုးပုံစံလေးလိုချင်တယ်ဆိုရင် define slope လေးကို on ပေးပါဒါဆိုရင်လေးဘက်လုံး selection line တွေ line လေးချောင်းလုံးကို selection ပေးထားတာဖြစ်တဲ့အတွက်လေးဘက်လုံး slope ပေါ်လာတယ်တကယ်လို့ဒီဘက်နဲ့ဒီဘက်နှစ်ဖက်ပဲပေးထားရင်ဒီဘက်နဲ့ဒီဘက်နှစ်ဖက်ပဲပေါ်မှာရမယ်တော့အခုကတော့၄ဘက်လုံးပေးထားတဲ့အနေထားလေးပါဒါဆိုချက် finish လို့လုပ်လိုက်မယ်ဒါဆိုရင်ချက်တို့ဒီမှာအမိုးနေထားလေးရသွားပါပြီဒါဆိုရင်ချက်တို့ model file နဲ့ထွက်လိုက်မယ် 3D view နေထားလေးကိုသွားကြည့်လိုက်မယ်ဒါဆိုချက်တို့ဒီမှာအမိုးပုံစံလေးပါဒီလိုမျိုးလေးထွက်လာပါလိမ့်မယ်ရမယ်နော်ဒါဆိုရင်ဒါကကြတော့ root slab အနေထားအနေမှာခြေရောအမိုးပေါ့နော်လေးဘက်ခြားအမိုးပုံစံလေးဆွဲလိုက်တဲ့အနေထားလေးပါအဲ့တော့ define slope လေး on ပေးရုံနဲ့ရပါတယ်ရမယ်နော်အဲ့တော့ဒီခြေရောလေးဘက်ခြားအမိုးပုံစံလေးရသွားပြီပေါ့နော်အဲ့တော့နောက်တစ်မျိုးနေနဲ့ဘယ်လိုလုပ်လို့ရသေးလဲပေါ့နော်နောက်တစ်မျိုးနေနဲ့ဘယ်လိုလုပ်လို့ရလဲဆိုရင်ခြေရော level 4ကိုတစ်ချက်သွားလိုက်မယ်အဲ့တော့ဒီအမိုးလေးကိုပဲ select တစ်ချက်ပေးခြေရော edit footprint ဒါမှမဟုတ်လဲနှစ်ချက်ကလစ်လိုက်တယ်ပေါ့နော် double click နှိပ်လိုက်တယ်ဒါဆိုရင်ခုနအတိုင်းပဲပေါ့နော်အဲ့တော့ခြေရောက၄ဘက်လုံးကို slope ပေးလိုက်တာဖြစ်တဲ့အတွက်၄ဘက်လုံးကိုအမိုးဆောင်ချပေးသွားတယ်ပေါ့နော်အဲ့တော့ကိုကထားပါတော့ဒီဘက်ချမ်းလေးကိုအမိုးဆောင်မချခြင်းဘူးရမယ်နော်ဒါဆိုရင်ကိုအမိုးဆောင်မချခြင်းတဲ့ဘက်ပေါ့နော်အဲဒီမှာတော့ဒါ၄တောင်ဖြစ်လို့ခြေရို၄ဘက်ပဲရှိတာကိုဆွဲလိုက်တဲ့ shape ပေါ်မူတည်ပြီးတော့၅ဘက်၆ဘက်စသည်ဖြင့်ပေါ့နော်ဒီလိုမျိုးလေးရှိနေလိမ့်မယ်အဲ့တော့ခြေရို့ကအခုဒီဘက်ပေါ့နော်ဒီညာဘက်မှာရှိရဲ့ line လေးမှာ slope မပေးခြင်းဘူးရမယ်နော်ဒါဆိုရင်ဒီမှာကြည့်ကြည့်ပါ slope တန်မိုးလေးက30 degree လို့ပေးနေပါလိမ့်မယ်အဲ့တော့သူက30 degree အဆောင်နဲ့အမိုးလေးချပေးသွားတယ်အမိုးလေးဆွဲပေးသွားတယ်ပေါ့နော်အဲ့တော့တချို့က30မဟုတ်ဘူး60 45ကိုလိုချင်တဲ့အဲဒီဂရီလေးပေးလို့ရတယ်ဒါကကြောင့်တချို့ကဟိုဟာ matrix template ဖြစ်နေတာဖြစ်တဲ့အတွက်ဒီဂရီနဲ့ပြနေတာအဲတကယ်လို့ဒါဟိုဟာပေါ့နော်တချို့ဟိုဟာပေါ့ fit inches template ပေါ့နော်ဥမာ default မဟုတ် default matrix မဟုတ်တဲ့ဟိုဟာ default နဲ့စိုင်တဲ့ဟာတွေမှာဆိုလို့ရှိရင်တချို့ fit inches မှာဆိုတော့လက်မနဲ့ပြနေမှာအုံးဥမာဆိုရင်6လက်မပိုင်း12လက်မဆိုပြီးအဲ့လိုပြောနေလိမ့်မယ်ပေါ့နော်သူကအချိုးနဲ့ပြနေရပေါ့ပေလက်မမှာကြတော့လေဟော matrix မှာကြတော့ degree နဲ့ပြနေရအဲ့လေးပဲကွာသွားတာပေါ့နော်တကယ်လို့အမိုးသားကို chair က6လက်မထက်ကြီးလို့ရတယ်
จีนบลูปองเนี่ยพิจารณาเลยก็เริ่มมาทางเงี้ยบลูพิจารณาเลยทารีกูไล่เบียงจีโรยายบ่เนาะที่มาโลเบต้องเสร็จแท้จีวาโรยายต้องเสร็จแท้ตีวาโรยายไอ้บอมบูจีวิสโลกาชนละเมปีตัวเมดูนิทาลีบ่เนาะดังนั้นอันคู่สบายดูดีนิทาลีมาเชโรกาสโลโก้ที่บ้านเลี้ยวมาปีเกจิบูดังนั้นเชโรกามาปีเกจิเนี่ยลาวสเลมาไลยามเนาะปีบาลมเลยส่วนใหญ่ define สโลเลี้ยวเพียวไปไลยามเองดังนั้นเจเนี่ยต้องไปชิบีเนาะที่บ้านเชมาสโลไม่ชิวยามเนาะดังนั้นดีเช่นนี้มาส่วนใหญ่บลูเพียวไปเลยบ่ดังนั้น finish ลูกไปจีละดังนั้นเชโรยามูชาบีวาละกาที่ต้องไปเบชาบีบีเนาะที่บ้านเชมาชาบีวายามเนาะดังนั้นทวีดบูนิทาลี modify ลีเนทอลายเมทวีดบูนิทาลีตัวจีตัวบลูมิวเลยส่วนที่ลูนิทาลีบ่ถ้าเส้นเชื่อรู้ดีแบบโมเลยไม่ใช่วะเนาะถ้าเราเอเดฟูเปรนเนี่ยแบบตัวอะไรไหมที่มาเลยเนาะทีวีวันนี้เลยเปลี่ยนรูปใหญ่เนาะถ้าไม่เชื่อเลยจะกูยินดาวรูปเปลี่ยนทีวีวันนี้แบบตัวอะไรแต่ถ้าเราดีแบบเชื่อเลยสโลว์เพียวเลยไหมถ้าเราฟิตเนสสโลว์ไปเลยไหมถ้าเส้นหัวเชื่อเนี่ยที่เชื่อไม่ใช่ถ้าเราทีวีนี้ถ้าเราตัวจีไลน์เชื่อรู้ยังโมเลยก้าจะลงยูเลยปะship แกฟรีเนี่ยพี่ไปเอาจีไลน์ป่ะเนาะถ้าส่วนอโมเลียจะลงอยู่เลยนับพัชอโมเลยป่ะเนาะจะลงอยู่เลยป่ะพี่อ่ะล่ะใจจะไปเลยจีรู้ยาเนาะถ้าส่วนอโมเลียจะลงอยู่เลยป่ะแล้วดีบัชอโมดาไม่ชาโหบัชอโมดาไม่ชาเป็นเนี่ยทีโลนับพัชไปชาตัวพี่อ่ะมั้ยเนาะถ้าส่วนกูซวยจินเนี่ยอโมอณีทาลีกาบลูမျိုးไปจินน่ะแหละบลูမျိုးซวยจินน่ะแหละพี่อ่ะมั้ยเนาะเออสโลว์ไม่ไปแกยิงรูสเลปဖြစ်ပြီးတော့สโลว์ไปแกยิงเชโรคุณน่ะပြောရေးလေးပဲလောပါဘောเนาะလေးပဲချမိုးပုံစံဖြစ်ပြီးတော့สโลว์မပေးခဲ့ခြင်းလည်းဘက်ကိုဖြုတ်ပြီးတော့ပေးခဲ့ခြင်းလည်းပဲဆွဲရင်เนาะနှစ်ဖက်ချမိုးခေဘရုပုံစံလေးရတယ်ပြရမယ်เนาะဒါဆိုရင်လောလောဆယ်ဒီနေထားဒီကိုအရင်လောက်ကြည့်ပါဒီเชโร root by footprint နဲ့ညို့စာ3မျိုးလောက်ဆွဲလို့ရပါတယ်ရမယ်เนาะပြီးွားရင်ထပ်ပြီးတော့အမိုးပိုင်းကိုပဲထပ်ပြီးတော့ပြပြပေးသွားပါအောင်မယ်ရမယ်เนาะဒါဆိုရင်အားလုံးကိုကျေးဇူးတင်ပါတယ်